ထောင်ချီတန်တဲ့စိန်တန်ခတ်တွေအစားတွေ့ကြိတ်ကလေးကိုနှကက်အဖြစ်ဝစ်ဆင်ထားတဲ့တရုတ်ဆောင်ပိုင်ဖြူသူကိုဝေဖန်သုံးသပ်မှုပြုလုပ်ခဲ့တာကြောင့်ပရိသတ်တွေကစိတ်ဆိုးနေခဲ့တဲ့တရုတ်ဆောင်ထယ်ဒီမင်္ဂလာပါပရိသတ်ကြီးထယ်ဒီလိုအားလုံးကခေါ်ကြတဲ့ကောင်းလေးတယောက်ကတော့ကိုရန်ကျောင်းသားအရွယ်နဲ့ beauty vlogger တယောက်ဖြစ်လာခဲ့သူတယောက်ပဲဖြစ်ပါတယ်ထယ်ဒီဟာသူ့ရဲ့အိုင်ဒယ်ဘျူတီပိုင်နေကြီးကိုအတူယူပြီးဘျူတီပိုင်ထယ်ဒီဟုဆိုကအလားပါဆိုင်ရာ beauty vlogger တယောက်အနေနဲ့အောင်မြင်ခဲ့တာလည်းဖြစ်ပါတယ်ထယ်ဒီဟာ နေချီဦးကိုအရန်ကိုနှစ်သက်သဘောကျသူဖြစ်ပြီးနေချီဦးပြုလုပ်သည့်အရာတိုင်းကိုလည်းနောက်ကနေအမြဲတမ်းဆပ်ပိုးပေးလာခဲ့တာပဲဖြစ်ပါတယ်။ငရွေသူတယောက်ပြီးပြီးစကားအပြောဆိုနေထိုင်တဲ့ပတ်သက်ပြီးပရိသတ်တွေရဲ့ဝေဖန်မှုကိုမကြာခဏဆိုသလိုခံရလေးရှိတဲ့ထယ်ဒီဟာဒီတခါမှာဆိုရင်လေတရုတ်ဆောင်ပိုင်ဖြိုးသူနဲ့ပတ်သက်ပြီးပရိသတ်တွေရဲ့ဝေဖန်မှုကိုခံခဲ့ရတာပဲဖြစ်ပါတယ်။
ဒီနေ့ကနေ့ပတ်သက်ပြီးတချို့ကပိုင်ဖြိုးသူဟာတွေ့ကြေးတချောင်းကိုငကက်လုပ်ပြီးပန်ထားတယ်ဟုဆိုကပြောဆိုခဲ့ကြပါမိမယ်။ထဲဒီကအမင်းဆုံးမှာပင်အေရင်ဆိုပြီးရှာကြည့်လိုက်ဟုဆိုကရေးသားခဲ့တာပဲဖြစ်ပါတယ်။ ပိုင်ဖြိုးသူဝစ်စင်ထားတဲ့နဂတ်ဟာတာမန်ရိုးရိုးနဂတ်မဟုတ်ဘဲဒေါ်လာ600ကျော်တဲ့နဂတ်ဖြစ်ပြီးထက်ဒီကလည်းဘလို့သဘောမျိုးနဲ့ပြောလဲဆိုတာကိုတော့မသိရသေးပါဘူး။ဒါပေမဲ့လည်းပိုင်ဖြိုးသူကိုချစ်တဲ့ပရိသတ်တွေကထက်ဒီကပိုင်ဖြိုးသူကိုခနဲ့တဲ့တဲ့သဘောနဲ့ဒီလိုပို့စ်မျိုးကိုတင်နေဟုဆိုကမှတ်ချက်ချစိတ်ဆိုးနေခဲ့ကြတာလည်းဖြစ်ပါတယ်။ဒီကိစ္စနဲ့ပတ်
ဒီနေ့ကတော့ဒီမန်နဲ့ထင်ရင်အရာအလုံးကိုပြောဆိုတဲ့သူတယောက်ဖြစ်ပြီး ထက်ဒီကတော့သူမန်နဲ့ထင်ရင်အရာအလုံးကိုပြောဆိုတဲ့သူတယောက်ဖြစ်ပြီးမကြာခဏဆိုသလိုပရိသတ်တွေနဲ့နားလည်မှုလွဲတဲ့သူလည်းဖြစ်ပါတယ်ပရိသတ်ကြီးရဲ့အနေနဲ့ကဒီအခြေအနေလေးပေါ်မှာပရိသတ်တွေကပဲနားလည်မှုလွဲခဲ့တာလားထက်ဒီကပဲအပြောဆိုမတက်တာလားဆိုတာဝေဖန်သုံးသပ်ပေးခဲ့ကြပါဦးနော်